ဖယားယရဏတရားယရဏသံဃာယရဏဒီဟုသောယရဏတော်မြတ်သုံးပါးတို့နှင့်ဆရာသခင်ဂျေဇုရှင်မောဂုတ်ဆရာတော်ဘုရားကြီး၏ညံတော်အားယီမှန်၍ရှခိုးပူဇော်ဖူးမြော်မှန်လျော့ကြော့ကြာရသောယရဏတရားပူဇဝင်တကာမဝစ္စရာကုသိုလ်ကံစေတနာသရာပညာဝီရိယတို့ကြောင့်မိမိတို့လိုရှိအပ်တောင်းတအပ်ပန်စင်အပ်တော်မဟုမတိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိကင်းပြတ်ငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာဗုဒ္ဓအလောင်းဓာတ်တို့ဤချုပ်ရာငြိမ်းရာသိညာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အားထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဉဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ။အဘန္တိတသဗဂဝါတောရဟတောသမ္မာသမ္ဗုဒ္ဓသသာမိဓမ္မံပရဏံကိသာမိသံဃံပရဏံကိသာမိဒုတိယံဘိဗုဒ္ဓံပရဏံကိသာမိဒုတိယံဘိဓမ္မံပရဏံကိသာမိဒုတိယံဘိသံဃံပရဏံကိသာမိတတိယံဘိဗုဒ္ဓံသရဏံကိသာမိတတိယံဘိဓမ္မံသရဏံကိသာမိတတိယံဘိသံဃံသရဏံကိသာမိတိသရဏဂမနံပရိဘုံနံဘာနာတိဘာဒဝိရာမဏိသိခာဗရံသမာရိယာမိဘာနာတိဘာဒဝိရာမဏိသိခာဗရံသမာရိယာမိအဒိဏာဒါနာဝိရာမဏိသိခာဗရံသမာရိယာမိအဗျမစရိယာဝိရာမဏိသိခာဗရံသမာရိယာမိအဗျမစရိယာဝိရာမဏိသိခာဗရံသမာရိယာမိ
သာဝါရဝိရမဏိသိခာပရံသမာရိယာမိသုရမေရိယမစ္ဆပမာရဌာနာဝိရမဏိသိခာဗရံသမာရိယာမိဝိကာလဘောဇနာဝိရမဏိသိခာဗရံသမာရိယာမိနိစ္စာဂိတာဝါရိတာဝိတုကဒသနာမာလာကန္တာဝိလေပနာဒါရဏမန္တနာဝိဘူဒနာဌာနာဝိရာမဏိသိခာဗရံသမာရိယာမိဩသာတယနာမဟာတယနာဝိရာမဏိသိခာဗရံသမာရိယာမိဇီဝိတံသဇမာနောပိသိခာဗရမဟံနသဇာမိဇီဝိတံအသက်ဟုသမောနံနှင့်ယုတ်ကိုသသမာနောပိသလယညာတော်လေသိခာဗရမဟံစောင့်ထိန်ထားတော်သီလတော်မြတ်ကိုနသဇာမိမဆွန်လှပါအရှင်ဘုရားဤရန်မေပုံညာအသွဲခယံဝဟံဟောတုဤရန်ပုံညာဘာကသဗ္ဗတတနာဒေမဒိသရဏေနာသဟအထင်ကဥပောတထပရမထာသီလံသာရုကံကတဝါအပမာဒိနသံပါတိထတရားရှုမှတ်ပွားများဖို့တွင်ပရိကံပြုကြမယ်လိုက်ဆိုဘုရားတပိတော်သည်အနန္တောအနန္တငါးပါးတို့အားသုတိမြတ်နိုလက်ဆုံးမိုး၍ရှခိုးပူဇော်ဘူးမြောမှန်လျော့ကြောပါဤရှင်ဘုရားဘုရားတပိတော်သည်တရားရှုပွားအာထုတ်စေအချိန်မိုင်းတွင်၌ဘုရားတပည့်တော်ဤခန္ဓာကိုယ်ကိုမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးအား၎င်းပဋိစ္စသမုပ္ပါဒ်ဆက်ယဟကိုထင်ရှားပိုင်ပိုင်ဟောပြတော်မူနိုင်သောကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးအား၎င်းဆွန့်လို့ပူဇော်ပါဤရှင်ဘုရားတတဝဝေနိယပေါင်းတို့သည်ဘေးရန်ခတ်သေးကင်းငြိမ်ကြပါစေကြောင်းကြခတ်သေးရှင်ငြိမ်းကြပါစေရှင်ရဲ့ခတ်သိရှင်ငြိမ်းကြပါစေနှလုံးစိတ်ဝမ်းဖြေကျမ်းကြပါစေဘုရားတပည့်တော်ပြုခဲ့
သမယကုံသောသူကေသမယကုံသောကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအဝါဝါတို့သည်နိဗ္ဗာန်မဲ့ဖို့သောနိဗ္ဗာန်မဲ့ဖို့သောရောက်ရာရောက်ကြောင်းအာကောင်းသောအထောက်အပံ့များဖြစ်သည်သာမကား31ဘုံ၌ဖြစ်ကြကုန်သောဝိနည်းသတ္တဝါပေါင်းတို့အားလေအမြဘေးဝေပါ၏အမြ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 ယူရောမူကြပါကမ္မထာနံမေသံတိတိထာသံတာရဝိတဒုက္ခတော်မောဇနထာယကမ္မထာနမေသံတိတိထာသံတာရဝိတဒုက္ခတော်မောဇနထာယသန္တိရှင်ဖယားမေတပိတော်အားသန္တာရဝိတဒုက္ခတော်သန္တာရဝစင်ရဲ့တွင်မှာမောဇနထာယလွတ်မြောက်ပါစေခြင်းအကျိုးငါကမ္မထာနံမဉ္ဇဉ်ဘူပေါင်နိဗ္ဗာန်ရောက်ကြအကောင်းဆုံးဖြစ်သောကမ္မထာန်တရားကိုဒေထာကရုဏာရှိရှုဝေဒနာခြင်းအမှုကိုပြုတော်မူပါရှင်ဘုရားညာထိုင်ကြရေပိုင်းကတရားအထုတ်နီးလေးပြောပြခဲ့မယ်တရားထုတ်တယ်ဆိုတာကိုကိုကိုအပေဘေးတန္တရာဘေးကလွမြောက်အောင်ကဲတင်ရေးလုံနေတာပဲတရားမထုတ်တဲ့ပုဂ္ဂိုလ်များကြလောဘဒေါသဒိဋ္ဌိမာမနာအစရှိတဲ့ကိလေသာမီးတွေလောင်မြိုက်နေတတ်တယ်အဲ့ဒီကိလေသာတွေကတွန်းချတဲ့တွေအပြုမအပြောမတွေလုံမရင်အပဲလေးပါကြဒါကြောင့်တရားမထုတ်တဲ့ပုဂ္ဂိုလ်ဟာကိုယ်ကိုယ်ကိုအပဲဘေးကမကယ်တင်တဲ့ပုဂ္ဂိုလ်ကိုယ်ကိုယ်ကိုမတနာတဲ့ပုဂ္ဂိုလ်ပဲဒါကြောင့်ကိုယ်ကိုယ်ကိုတနာလို့အပဲဘေးကလွတ်ချင်တယ်တန္တရာဘေးကလွတ်ချင်တယ်ဆိုရင်ဝိပဿနာလုပ်ကိုပြင်းလဲပဲလုပ်ပျော်လဲပဲလုပ်နေကောင်းလဲပဲလုပ်နေထိုင်မကောင်းလဲပဲလုပ်ရမယ်ကိုယ့်ကိုယ်ကိုတနာရင်ကိုယ့်ကိုယ်ကိုကဲတင်ခြင်းရင်ဒါကြောင့်ဝိပဿနာလုပ်ဟာကိုယ့်ကိုယ်ကိုကဲတင်တဲ့လုပ်ပဲလို့မှတ်ပြီးကြိုးစားစေခြင်းနဲ့ဓမ္မလင်ခွေခြင်းလဲခွေပစစ်တုတ်ခြင်းလဲတုတ်ဖာချီကြိုးထိုင်ခြင်းလဲထိုင်ဖြစ်တယ်အရေးကြီးတာကကြာကြာထိုင်နိုင်မဲ့ဣရိယာပုတ်ကိုရွေးလိုက်ခါထဲကိုယ်ကိုဖြောင်းပြောင်းလေးထားလိုက်ရှေ့မဆိုင်စေနဲ့ရှေ့ဆိုင်တော့ဗိုက်ကြီးခောက်ဗိုက်ခောက်တာငယ်တဲ့ပုဂ္ဂိုလ်များအတွက်တော့မသိတာဘူးကြီးတဲ့ပုဂ္ဂိုလ်နှလုံးအားနေတဲ့ပုဂ္ဂိုလ်ကြတော့ရှေ့ဘိုက်ခောက်ခောက်ကြီးနဲ့ထိုင်မောမောလာတတ်တယ်။ဒါကြောင့်ရှေ့ကိုမငိုက်စေခြင်းလို့ခါထက်ကိုကိုဖြောင်းဖြောင်းထားလို့ပြောတာ။နောက်လဲမလန်စေနဲ့နောက်လန်တော့လန့်သွားတတ်တယ်။ခါထက်ကိုကိုဖြောင်းဖြောင်းထားပဂရိမျက်လုံးလေးကိုမှိတ်စိတ်ထဲကနှာသီးပြားလေးကိုကြီးစိတ်ထဲကကြည်တာကိုအာယုံပြုတ်တယ်အာယုံပြုတ်တယ်တလို့ခေါ်တယ်။ဒီရင်လေးလေးကိုမှန်မှန်ရှုမှန်မှန်မှောက်ထုတ်
အောင်ပြီးတော့လည်းမထားနဲ့မရှိရှိအောင်လည်းလုတ်မရှူနဲ့ပုံမှန်ကိုရှူနေရတိုင်းပဲရှူမဟုတ်ထုတ်နေရတိုင်းပဲမဟုတ်ထုတ်ဝင်နဲ့လင်းနဲ့နာတိပြနဲ့ထီးတဲ့အထီးလေးကိုအာယုံပြုဒီထီးတဲ့အထီးလေးဟာနာတိပြလက်သီးနဲ့ကောက်ထိုးလိုက်သလိုနာတာလည်းမဟုတ်ဘူးနူးညံတဲ့ဝက်ဆာနဲ့နာသီးပြားလေးပွတ်ထိတယ်လို့ကောင်းနေတဲ့သဘောလည်းမဟုတ်ဘူးမရှိဘူးလားဆိုတော့လေဝင်တဲ့လေနဲ့နာသီးပြားနဲ့ထိတဲ့အထီးကရှိတယ်အဲ့ဒီရှိကလည်းပဲဒုက္ခဒုက္ခမဟုတ်ဘူးဒါကြောင့်နာသီးပြားမှလေလေးနဲ့ထိနေတဲ့အခိုင်လျာဥပ္ပခာလေးဒါကြောင့်ဝေဒနာနုပတနာကိုရှုမှတ်မဲ့ပုဂ္ဂိုလ်များဟာနာသီးပြားမှာဖြစ်နေတဲ့ဥပ္ပခာလေးကိုသိသာအောင်သဘောပေါက်အောင်ချိန်ဖန်များစွာကြိုးစားပေးဥပ္ပခာဥပ္ပခာဝေဒနာစွာသိသာရန်ခဲရင်တယ်ဆိုပြီးအားတော်မငယ်နဲ့အဲ့လေနဲ့နာသီးပြားနဲ့ထိထွက်တဲ့ခါထွက်တဲ့လေနဲ့နာသီးပြားနဲ့ထိအဲ့ဒီထိလေးဟာဥပ္ပခာပဲသူကိုယ်ကိုယ်ကသဘောပေါက်ရင်ဉာဏ်နဲ့နေရမှာဖြစ်တဲ့ဥပ္ပခဝေဒနာလည်းဖန်ရှုနိုင်လိမ့်မယ်။ဆိုတော့အဲ့ဒီလေလေးဝင်တိုင်းသီထွက်တိုင်းသီနဲ့အဲ့ဒီသီလုံးလေးဟာကောင်းတဲ့သဘောလားမကောင်းတဲ့သဘောလားခံစားကြည့်လိုက်။အဲ့လိုခံစားကြည့်လိုက်ရင်ဒါဥပ္ပခဝေဒနာဆိုတာဒါပါပဲလို့သဘောပေါက်လာလိမ့်မယ်။စိတ်ဝင်စားလေးနဲ့လုပ်ပေး။အဲကြောင့်လေလေးဝင်တယ်လေလေးထွက်တယ်သာမန်ဝင်လိုက်ထွက်လိုက်နာသီးပြားထိနေတဲ့အထီလေးရဥပ္ပခဝေဒနာလို့မှတ်ပေးတခါလေလေလေးရှူတယ်ဈာမရေးတွေလူမှုရေးတွေအစင်မပြေလို့စိတ်များကျဉ်းကျပ်နေရင်အဲ့ဒီအချိန်မှာကိုယ်ရင်ထဲမှာဒုက္ခဝေဒနာပေါ်တတ်တယ်ကိုယ်ပေါ်မှာတော့မဟုတ်ဘူးခုနနာသီးပြားလေးမှာဆိုတာကိုယ်ပေါ်မှာအဲ့ဒီခုနဒုက္ခဝေဒနာကရင်ထဲမှာဖြစ်နေတာသူကဒေါမနတဝေဒနာလို့လဲတိချာနာမည်နဲ့ခေါ်တယ်လေရှူလေထုတ်နေတော့မှာကိုယ်ရင်ထဲမှာသူကရင်ထဲအာယုံပြူတာဒေါမနတဝေဒနာလားပေါ်ရင်ဒေါမနတလို့မှတ်ပေးခါလေးလေဝင်လေထွက်လုံနေရင်လည်းဝန်သားနေတတ်တယ်ကောင်းတဲ့သတင်းကြားရလို့ဘုဘဝမှာအစဉ်ပြေလို့တနည်းနည်းနဲ့ဝန်သားနေတဲ့သဘောလေးရှိနေတတ်တယ်ဘာရယ်လို့တော့ပေါ်ပေါ်လွန်လွန်မရှိပေမဲ့ယင်ထဲမှာကြည်နပ်နေတဲ့သဘောလေးနဲ့ရှူနေရင်ယင်ထဲကိုအာယုံပြုပြီးဒါသောမနတဝေဒနာလို့မှတ်ပေးဒါကြောင့်လေဝင်လေထွက်ကိုမှန်ရင်နဲ့နာသီးပြားတဲ့တဲ့ကဥပ္ပခာကိုရင်ထဲမှာဒေါသဒေါမနတာသို့မဟုတ်သောမနတာတစ်ခုခုပေါ်နေတတ်တယ်အဲလိုနဲ့လေဝင်လေထွက်လုံနေရင်နဲ့ဝေဒနာ၃ပါးဖြစ်တတ်တဲ့နေရာကနာသီးပြားဆိုတာကာယဒွါရယင်လဲဆိုတာမနောဒွါရအဲ့နှစ်ခုမှဖြစ်နေတဲ့ဝေဒနာနောက်ကနေလိုက်မှတ်ပေး။ဒါကြောင့်ဝေဒနာနုပတနာသမားများမှာအိမ်တဲ့ဝေဒနာကိုရှုတဲ့အခါ၃မျိုး၁မျိုးမျိုးတွေ့လိုက်မယ်။ဥပ္ပခာယင်လည်းဖြစ်ခြင်းဖြစ်မယ်။နာသီးပြားမှာယင်ထဲမှာဒေါမနတယင်လည်းဖြစ်ခြင်းဖြစ်မယ်။ယင်ထဲမှာသောမနတနဲ့ရှုနေတာလည်းဖြစ်ခြင်းဖြစ်မယ်။အဲ့တော့ကိုယ်တဏ္ဏဘယ်ဝေဒနာနဲ့ရှူနေတာတော့ဒါလေးအရင်အကဲခတ်ပြီးတော့တတိကိုပြောထောင်ပေးပါတတိကိုပြောထောင်ပေးပါအခုသွားမဲ့နီးကဝိပဿနာယာနိကနီဝိပဿနာရှည်သွားရှိပြီးအထုတ်တဲ့နီသင်မလို့ဟောရိနာကလမှာသင်ခဲ့တာက
ตมถะญาณิกานี้ตมถะชีทวาชีบีวิปัตตนาไล่ชู่ได้นี่ตินแก่ดาทุกขเวทนาဖြစ်ပေမဲ့သူဒီမကြည့်နဲ့နာဒီပြမှာပဲတင်းဒုက္ခเวทนาကိုตมาติမဲ့ခင်เนี่ยဖြတ်ကျော်ပြီးစသည်ဖြင့်သင်ခဲ့တာတွေရှိတယ်ဒါကตมถะญาณิกานี้ตมถะชีทวาชีบีวิปัตตนาตัดแต่นี้အခုဒီနေ့ပြဆိုမဲ့นี้ก็တော့ไอ้ทุกขเวทนาကိုနာဒီပြမှာတင်းပြီးဒုက္ခဝေဒနာကိုตมาติမဲ့ခင်เนี่ยဖြတ်ကျော်တဲ့ဤတွင်မသိတော့ဘူးကြီးကြီးငယ်ငယ်ရွယ်ရွယ်လတ်လတ်အလုံးသောပုဂ္ဂိုလ်เนี่ยတော်တော်များများလုံနိုင်ကိုင်းနိုင်ဆက်ဆက်တဲ့ကမ္မထံပြောမလို့ဝိပဿနာญาณิกะนี้အဲ့တော့ကိုယ်စိတ်ထဲကဒေါမနတနဲ့ရှင်ရင်ဒေါမနတသောမနတနဲ့ရှင်ရင်သောမနတနာတိပြတဲ့တဲ့အာယုံပြုပြီးတော့ကောင်းတယ်ဆိုတဲ့သဘောမခံစားပဲရှုနေရင်ဥပ္ပခာသူကပေါ်တာလေးသူကလိုက်ရှုနေတာနာတိပြကြီးမှာပဲငြိမ့်နေအောင်လုပ်ပြီးဒုက္ခဝေဒနာကိုကြောနေတာမဟုတ်ဘူးပေါ်ရပေါ်ရကိုအလိုက်တင်အလိုက်တင်ရှုတာရှာရှုတာလည်းမဟုတ်ဘူးတချို့ကဒုဘနဲ့နေလဲခါဘနဲ့နေလဲရှာရှုတယ်ရှာရှုတော့ရှာတဲ့အကျင့်ကြီးပါနေတယ်မနာဖို့နာနေလဲပဲဘာရှိအောင်မလဲညာရှိအောင်မလဲလို့ပြန်ပြန်ရှာနေတယ်ရှာတယ်ဆိုတော့ကိုယ်ခန္ဓာပဲညာပြန်ပြန်လှည့်တယ်လို့ပြောတာအဲ့တော့ရှာနေတဲ့အကျင့်ကြီးကပါနေမညာဖို့ညာရကံနေလေးတောင်ပြန်ပြန်ရှာတဲ့အကျင့်ပါသွားတဲ့တွေ့ဖြစ်ပြက်တွေကမလွတ်ဘူး။ဒါကြောင့်စကြတဲ့ကရှာမရှုနဲ့။ပေါ်ရပေါ်ရကိုအလိုက်တဲ့အလိုက်တဲ့ရှု။အဲဒီဝေဒနာကလည်းကိုယ်တန်တာမပေါ်တဲ့ချိန်ရဲ့လို့မရှိဘူး။အဲတော့ဒုက္ခပေါ်ရင်ပေါ်မပေါ်ရင်ဒုက္ခ။သောမနတပေါ်ရင်ပေါ်မပေါ်ရင်ဒေါမနတ။ဒါမှမရှိရင်ဥပ္ပခာတစ်မျိုးမျိုးတော့ရှိနေတတ်တယ်အဲ့တော့ကိုယ်တဏ္ဍာန်လေးပေါ်နေတာလေဝင်လေထွက်လို့ရင်းနဲ့ဝေဒနာ၃ပါးရဲ့ဇယိုက်နေရာနဲ့ပြောရင်ကာယဒွါရအပြင်နဲ့မနောဒွါရအတွင်းဒါလေးနှစ်ခုရှုတတ်အောင်လို့ကျေးဇူးတော်ရှင်မကုတ်ဆရာတော်ဘုရားကြီးကဝေဒနာနုပတနာလိုက်ရင်အိမ်ထဲမှာဝေဒနာ၃မျိုးရှိတယ်ဆိုပြီးသင်ပေးခဲ့ပါတယ်။သောမနတာနဲ့သောမနတာကယင်ထဲမှာနာတိပြလေးလေးထိတဲ့သဘောကမတိမတာလေးဆိုဥပ္ပခာ။ဒွါရာအဖြစ်၂မျိုးအမျိုးစားအဖြစ်ဥပ္ပခာရဲ့သောမနတာသောမနတာသောမနတာအုတ်စုသောမနတာကဒုက္ခအုတ်စုအမျိုးအစားအဖြစ်၃မျိုးနေရာအဖြစ်၂မျိုးအဲ့ဒါလေးလိုက်ရှုပေးရှုပေးရင်လည်းအိမ်တွေကိုရှုရင်းရှုရင်းနဲ့ကိုယ်တန်တာဝေဒနာတွေရဲ့သဘောတဘာဝတွေမြင်လာလိမ့်မယ်ဝေဒနာရဲ့သဘောတဘာဝတွေမြင်လာလိမ့်မယ်။ကြိုးစားပြီးရှုပေး။နာတိပြမှာဖြစ်နေတဲ့ဥပ္ပခါကိုတတိပြုမိအောင်ရှုထားနော်။နောက်ကြတော့ဥပ္ပခါဝေဒနာကိုမရှုတတ်ရင်ရှုွက်ပြောက်သွားတတ်တယ်။နာတိပြမှာဖြစ်တဲ့ဥပ္ပခါကိုရှုတတ်အောင်ရှုထား။ရင်ထဲမှာဖြစ်တဲ့ဒေါမနတသောမနတလည်းရှုတတ်အောင်ရှုထားနော်တော့ကြာကြာကာယိကဝေဒနာပဲရှုပြီးစေတသိကဝေဒနာမရှုတတ်ရင်ရှုွက်တွေပြောင်းနေတတ်တယ်အဲတော့နေရာနှစ်ခုစလုံးပေါ့ကာယမနောအုတ်စုနဲ့ပြောရင်ဒုက္ခဒုက္ခဥပ္ပခာအဲဒါလေးတွေအားလုံးကိုတိတတ်ဖို့တော့
ဒီနာသီးပြားလေးမှာတဲပြီးရှုရတာပဲ ద్వార နှမျိုးကိုဖန်တတ်ဖို့အုတ်စု၃မျိုးကိုဖန်တတ်ဖို့နာသီးပြားမှာကျင့်နေတာပဲအ6ခုသော ద్వార မလိုက်သေးဘူးဝေဒနာနုပတနာတတိပဋ္ဌာမလုပ်သေးဘူးနာသီးပြားလေးမှာအိမ်သေးမှာတဏှာထဲမှာကြည်ပြီးတော့ဝေဒနာအုပ်စု၃အုပ်စုတတိပြုမိအောင်ဖန်တတ်အောင်ကျင့်နေတာနေရနှစ်နေရတတိပြုမိအောင်ဖန်တတ်အောင်ကျင့်နေတာစူးစမ်းပြီးရှုပေတိထာနောနာသီးပြားမှာဖြစ်တဲ့ဥပ္ပခါကိုမရှုတိုင်ငိုက်သွားမယ်ဥပ္ပခါကိုမရှုတိုင်ရင်ငိုက်သွားမယ်ယင်းထဲမှာဖြစ်တဲ့ဒေါမနတာသောမတတာမရှုတိုင်ရင်လဲရှုွက်တွေကျင်းနေတတ်တယ်နာရာတစ်ခုပဲရှုတတ်နေတယ်အဲ့တော့ယိုယိုလေးနဲ့ခยีရောက်အောင်လို့ဆရာတော်ဘုရားကြီးကသင်ပေးသွားတာဝင်နေလေနဲ့နာတိပြနဲ့ထီးတဲ့အထီးကဥပ္ပခါကွာမကြင်မတတ်တဲ့စိတ်နဲ့သာယသမီးရစင်မပြေရှုနေရင်ဒေါမနတာကွာအစစားရအစင်ပြေချောမွေခင်သူမင်းသူနဲ့စကားပြောအစင်ပြေတဲ့အချိန်ရှုနေရတာပေါ့ပေါ့ပါပါအဲ့ဒါဒုက္ခကွာဝေဒနာအုပ်စု၃စုသလုံးကိုတိအောင်လို့ကျင့်နာသီးပြားလေးမှာဆိုတာကကာယဒွါရကွာ။ဒါယေသမီးရေစီပွားရေအစဉ်ပြေတော့ယင်ထဲကជីជីနူးနူးလေးနဲ့ရှင်နေတော့အဲဒီជីជីနူးနူးဆိုတဲ့သောမနတာကယင်တဲ့ကွာ။ကာယိကကောစေတသိကကောရှုတတ်အောင်။ဒုက္ခဒုက္ခဥပ္ပခာ၃မျိုးစလုံးနဲ့ရှုတတ်အောင်။နာသီးပြားလေးမှာကျင့်နေတာပဲ။ကောင်းပြီ။အဲလိုနဲ့ဝေဒနာ၃မျိုးနေရာ၂နေရာကိုပိုင်းပိုင်းနိုင်နိုင်လှည့်ပတ်ရှုတတ်ပြီဆိုရင်၆ခုသောဒွါရလှည့်ပြီးတတိပဋ္ဌာန်အလုပ်လုပ်ဖို့လိုတယ်အဲဒီတတိပဋ္ဌာန်၆ခုဒွါရမဖြန့်သေးခင်သီအိုရီနီးနဲ့ညာတပริญญาနီးနဲ့သိထားဖို့လိုတယ်ဝေဒနာဆိုတာအာယုံ ద్వార တိုက်လို့ဖြစ်တာအလိုလိုဖြစ်တာမဟုတ်ဘူးတခုသောဝေဒနာဟာမြဲနေမှာလည်းမဟုတ်ဘူးအကြောင်းတိုက်ဆိုင်မှာဖြစ်တာဒါအလိုလိုဖြစ်တာမဟုတ်ဘူးလို့ပြောတာအကြောင်းတိုက်ဆိုင်မှာဖြတ်ခနဲ့ပြတ်ဖြစ်တာဖြတ်ခနဲ့ဆိုကြတဲ့ကသူဟာမြဲတာမဟုတ်ဘူးဆိုတာကိုညီတန်ဆွဲအလင်္ကာနီးနဲ့ပြောတာဒါကြောင့်ဝေဒနာဟာအကြောင်းတိုက်ဆိုင်မှဖြတ်ခနဲ့ဖြတ်ခနဲ့ပေါ်လာတဲ့အရာဘယ်လိုအကြောင်းလဲလို့မေးရင်အာယုံ ద్వార တိုက်တာပေါ့အတိုက်တနဲ့အခန္ဓာနဲ့ ठी ပရိစ္ဆသမုပ္ပါစကားနဲ့ပြောရင်ဖတ်တာဖြစ်ရင်ဝေဒနာတစ်မျိုးမျိုးတော့ဖြစ်မှာပဲအစင်းနဲ့မျက်လုံးနဲ့ဖတ်တာဖြစ်ရင်ဝေဒနာဖြစ်မှာပဲသာနဲ့နားနဲ့ဖတ်တာဖြစ်ရင်ဝေဒနာဖြစ်မှာပဲရတာနဲ့ရှာနဲ့ဖတ်တာဖြစ်ရင်ဝေဒနာဖြစ်မှာပဲအနံ့နဲ့နှာခေါင်းပဒါရယုံနဲ့ထီရင်ဝေဒနာဖြစ်မှာပဲဖောထဘာအာယုံနဲ့ကာယပဒါရယုတ်တွေနဲ့ထီမယ်ဆိုရင်ဝေဒနာဖြစ်မှာပဲတွေးတောစရာဓမ္မအာယုံတွင်ဟာရယဝတ္ထုနဲ့ထီရင်ဖတ်တာဖြစ်ရင်ဝေဒနာဖြစ်မှာပဲဒါကြောင့်ဝေဒနာနုပဒနာကိုရှုတဲ့အခါနာသီးပြားတစ်ခုတည်းနဲ့ရှုနေလို့တော့မလုံလောက်ဘူးဖြစ်နေတယ်။ခြံစည်းရိုးအပြည့်မကထားတဲ့အိမ်ကောင်းကြီးလို့ဖြစ်လိမ့်မယ်။အိမ်ကတော့အိမ်ကောင်းခြံစည်းရိုးကအပြည့်ကာမထားလုံခြုံမှုမရှိဘူးပေါ့။ဒီမှာလည်းပဲကြိုးတော့ကြိုးစားနေတယ်
ဒွါရ6ပေါက်လှဲ့ပြီးမရှုတတ်တော့ခြံစည်းရိုးမလုံးတယ်လို့ဖြစ်ဒါကြောင့်ခြံစည်းရိုးလုံအောင်လို့6ခုသောဒွါရလှဲ့ပြီးဝေဒနာနုပတနာတတိပဋ္ဌာန်အလုပ်လုပ်ရပါတယ်ဒါလေးကြားလိုက်တယ်အတန်နဲ့နားနဲ့တဲ့တယ်လေးထီတော့နားတဲ့တဲ့ဥပခဝေဒနာအဲ့ဒီအတန်လေးကြတာအတိတ်ပဲဖွင့်ပြီးရင်ထဲမကြည်မနှက်ဖြစ်ရင်ဒေါမနတာဝေဒနာရင်ထဲမှာအဲ့ဒီအတန်လေးကตายရတာပဲရင်ထဲအေးစိတ်သွားတာပဲဆိုတာရင်ထဲဒုက္ခဖြစ်ပြီအဲ့တော့နားတဲ့တော့ဥပ္ပခာရင်ထဲမှာဒုက္ခဒုက္ခတစ်မျိုးမျိုးပေါ်တတ်တယ်ဒေါမနတာတွေဒေါမနတာနာမည်တွေနေရာမှာဒုက္ခဒုက္ခလို့ခက်ချင်းချင်းနာမည်သုံးကြရအောင်နာတိပြမှာရှုကြတဲ့ကနာတိပြလည်းရှုတတ်တယ်။ယင်းထဲကဒုက္ခနဲ့ဒုက္ခကိုလည်းရှုတတ်ရင်အတန်ကြတဲ့အခါနားတဲ့တဲ့မှာဥပ္ပခာလည်းရှုနိုင်တယ်။ဒီအတန်ကြောင့်ယင်းထဲမှာဖြစ်နေတဲ့ဝေဒနာတွေဒုက္ခဒုက္ခလည်းရှုတတ်တာပဲပေါ့။ခြေခံကြကြလေးရှုတတ်မှတ်တတ်သွားရင်ကျန်တာတွေလည်းအဆင်ပြေတာပဲ။ငိုင်းမနေနဲ့ငိုင်းမနေနဲ့ငိုင်းမနေနဲ့ငိုင်းနေတယ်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 ခေါင်းပြတ်မှတ်အောင်မှတ်အောင်ခေါင်းပြတ်မှတ်အောင်ဒီချိန်မှာထိနာမိတ်တကလွတ်ဖို့အရေးကြီးဆုံးပဲအာနာပါနပြန်လုပ်ရင်ငကိုရဲအာနာပါနလုံနေလို့စိတ်မပါလက်မပါလုံနေလို့ငိုက်တာအဲ့ဒါအာနာပါနပြန်လုပ်ရင်ငိုက်မှာပဲအဲ့တော့ဘိနာကသတိပေးနေတဲ့ပုဂ္ဂိုလ်ရှိဖို့ကလည်းဒုံလဘတရားဗျကိုရင်ကိုရအားထုတ်နေအဲ့ဒါငိုက်နေတာနဲ့ပြီးအဲငိုက်နေတော့ဘေးကသားတွေသမီးတွေလည်းအကုသို့ဖြစ်တာပေါ့ဗျာ။ကြောင့်တရားထုတ်တယ်ဆိုတာကိုကစနစ်တရားအထုတ်တာမှဂျန်တဲ့ပုဂ္ဂိုလ်လည်းကုသိုလ်တရားတွေတိုးပွားတာ။ကိုကစနစ်တရားအမထုတ်ပဲနဲ့ငိုက်နီးနေဘေးနာကသားတွေသမီးတွေကပြောမှဆိုမှဖြစ်တော့မှာပဲ။အမေတို့တရားအထုတ်တာလည်းငိုက်နေတာပါထိုင်ရကြီးအိတ်နေတာပါကလေးတွေပါလုံးအားလုံးဝစီဗေဒထီတိုင်းရှဆိုသလိုမျိုးဝစီကံနေမြောက်အကုသိုလ်တွေဖြစ်ကုန်မယ်။ဒါကြောင့်ခေါင်းလေးမတ်ပြီးအထုတ်ပေးပါ။ညာများပြောတာမဟုတ်ပါဘူး။တခါလေကလေးတွေရတော့လဲသူတို့အထုံပေါင်းလာတဲ့အတွက်ဦးစင်ကခွန့်လွတ်ပါတယ်။အဲအသက်ကြီးတဲ့ပုဂ္ဂိုလ်တွေအတွက်တော့နည်းနည်းတနာတယ်။သူတို့နေဖို့အချိန်ကျင်းဖို့အချိန်မရှိတော့ဘူး။အဲ့တော့ငိုက်တယ်ငိုက်တယ်ငိုက်တယ်လို့ပြောတာအသက်ကြီးတဲ့ပုဂ္ဂိုလ်တဦးကိုရီမှန်းပြီးသူ့ကိုသတိပေးနေတာနားနဲ့အတန်နဲ့တိုင်းရင်ဝေဒနာပေါ်မှာပဲအတန်လိုင်းလေးကနှုတ်ညက်တော့နားနဲ့ထိတဲ့အခါမတိမတာသဘောလေးပေါ်မှာပဲနာသီးပြားကဥပ္ပခါကိုဖန်တတ်တဲ့ပုဂ္ဂိုလ်ဟာနားကဥပ္ပခါနဲ့ဖန်တတ်တယ်အဲ့ရအတန်လေးကြောင့်ယင်ထဲမှာဖြစ်တဲ့ဒေါမနတာဒေါမနတာဝါဒနီအဖြစ်ဒုက္ခနဲ့ဒုက္ခကိုလည်းဖန်တတ်တယ်။နာတိပြန်လေးမှာပိုင်ပိုင်နိုင်နိုင်လှုပ်ထားရင်ကျန်တဲ့ဒွါရတွေဖန်ရတာလွဲတယ်။အနတ်နဲ့နှာခေါင်းနဲ့တိုက်တယ်။အနတ်မုံလေးနဲ့နှာခေါင်းပသာရနဲ့ထိတယ်ဆိုတော့မတိမတာလေးဆိုတော့ဥပ္ပခာပဲ။အဲ့ဒါဒီအနံလေးကမှွေးတယ်သင်းတယ်ဆိုရင်ယင်ထဲမှာကြီးသွားတယ်အဲ့ယင်ထဲရောက်လာတဲ့သဘောကတော့ဒုက္ခလည်းဖြစ်နိုင်တာပဲဒါမှမဟုတ်ရင်လည်းအနံဆူရှရှကြီးမနစ်မြို့တဲ့သဘောဖြစ်လာရင်လည်းဒုက္ခလည်းဖြစ်နိုင်တာပဲယင်ထဲမှာဖြစ်မှာဒုက္ခဒါကြောင့်ခုနနာသီးပြားထဲမှာနာသီးပြားတဲ့ဥပ္ပခာယင်ထဲဒုက္ခဒုက္ခအဲ့ဒါဖန်တတ်တဲ့ပုဂ္ဂိုလ်ဟာဉာဏ်နဲ့၆ခုသောဒွါရလိုက်ဖန်ရင်လည်းလွယ်တော့တာအရသာနဲ့ရှာနဲ့တည်ရင်ဥပ္ပခာပဲ
အကောင်းငယ်လို့ထင်ရင်ထဲမှာဒုက္ခမကောင်းဘူးလို့ထင်ရင်ထဲမှာဒုက္ခအထီးတွေ့ကြတော့ပေါ်လွင်ထင်ရှားတဲ့တွေ့ဒုက္ခနဲ့ဒုက္ခနှမျိုးတစ်မျိုးမျိုးဖန်ကာယပဒါရယုတ်ဆိုတာရေထူရေဖားအရေထူအရေကြောင့်ခြေတိဖြားလက်တိဖြားဆံဖြားဒီနေရာခြံလက်ကြံတဲ့နေရာတွေအာယုံကကာယပတာရယုတ်ဖြစ်တော့သူ့အတိုက်တက်ကများဣရိယာကျဲဣရိယာကျဲတော့မတိမတာသဘောပေါ်တဲ့ဥပ္ပခါကိုဖမ်းလို့မလွယ်ဘူးမလွယ်တော့ကိုယ်ပေါ်မှာဒုက္ခသမုဒ္ဒုက္ခထင်ရှားတယ်အဲ့ထင်ရှားတာပဲဖမ်းမနောဒွါရကတော့ဒုက္ခလည်းဖြစ်နိုင်တာပဲဒုက္ခလည်းဖြစ်နိုင်တာပဲဥပ္ပခါလည်းဖြစ်နိုင်တာဝိညာဉ်ကိုနာမည်5မျိုးမတက်ဖဲနဲ့3မျိုးပဲတက်တင်နေတာအဲ့လိုနဲ့6ခုသောဓာရမှာပေါ်သည်များဝေဒနာကိုလိုက်ဖန်ပြန်ပြောပြမယ်နာသီးပြားလေးမှာပိုင်ပိုင်နိုင်နိုင်ရှုထားပါမှာရှုွက်မပြောက်မှာနာသီးပြားနဲ့လေလေးနဲ့ထိတာဥပ္ပခါယင်နဲ့ရောက်လာရင်ဒုက္ခဒုက္ခသောနာတိပြားမှာဖမ်းနေတာကဝေဒနာအုပ်စု၃အုပ်စုသိအောင်လို့ဖြစ်တတ်တဲ့နေရာ၂နေရာနာတိပြားကိုယ်ပေါ်မှာယင်တယ်မနှောမှာဖြစ်တတ်တဲ့နေရာ၂နေရာဖြစ်တတ်တဲ့အုပ်စု၃အုပ်စုအဲ့ဒါဖမ်းတတ်ရင်ဉာဏ်နဲ့6ခုသောဓာရလိုက်တဲ့အခါလဲလွယ်တော့တာပဲအတန်းနဲ့နားနဲ့တိုက်တယ်နားတဲ့တဲ့ဥပ္ပခါကိုယ်ပေါ်မှာယင်တယ်ဒုက္ခဒုက္ခနာသီးပြားမှာပိုင်ထားတဲ့ပုဂ္ဂိုလ်ဟာအဲ့ဒီနေရာအပြောင်းလဲတွေအုပ်စုအပြောင်းလဲတွေကိုသူရှုတတ်တယ်။ဝေနာနုပဒနာတတိပဋ္ဌာန်ကိုခါကဏနာလောက်တတ်တယ်။အဲ့လိုလုံနေရင်လုံနေရင်နဲ့အကြောင်းကိုသိသိတဲ့ဉာဏ်လေးလဲရေးကြည့်တယ်။ဝေနာမန္တမမောင်ဖြူကြောင့်မောင်နီးကြောင့်ရှင်ကြီးကြောင့်ရှင်ငယ်ကြောင့်သာဝရကြောင့်ဖန်ဆင်းရှင်ကြောင့်ဖြစ်တာမဟုတ်ဘူးဖာသာကြောင့်ဝေဒနာဖြစ်တာလို့ပိုင်ပိုင်နိုင်နိုင်ယူရင်အိတ်တရနေမာနဒိဋ္ဌိဖန်ဆင်းရှင်ရှိတယ်ဆိုတဲ့အယူမှားကြီးပေါ့အာဟိတုကဒိဋ္ဌိအကြောင်းမရှိဘဲနဲ့ဝေဒနာဆိုတော့ပေါ်ချင်းတယ်လို့ပေါ်တာပါကွာဆိုတဲ့အယူမှားကြီးပေါ့ဖတ်တာကြောင့်ဝေဒနာဖြစ်တာဟိုဘက်ကဖတ်တာဒီဘက်ကဝေဒနာဟိုဘက်မှာသူမရှိဒီဘက်မှာငါမရှိတက္ကာယဒိဋ္ဌိပြုတ်တာပေါ့လေဒီလိုနဲ့6ခုသောဓာရမှာဝေဒနာတွေကိုလိုက်ဖန်ရှုနေတာကိုဝေဒနာနုပဒနာတတိပဋ္ဌာန်လို့ခေါ်တယ်လောကြီးအဓိကကြတာတော့နာသီးပြားမှာရှုတဲ့ရှုွက်ကသိပ်အဓိကကြတယ်။အမြင့်တက်ရင်အမဲ့ရာနိုးနိုးလို့ထင်တတ်တယ်။ဒီခြေခံရှုွက်ပိုင်မှာဉာဏ်ရဲ့ဓာရတွေမှာသူ့ဓာရတဲတဲ့ဥပ္ပခါဓာရပြောင်းသွားရင်ဒုက္ခဒုက္ခဖန်တတ်မှာပေါ့။နားတဲတဲ့ဥပ္ပခါယင်နဲ့ရောက်တော့ဒုက္ခဒုက္ခ။မျက်လုံးတဲတဲ့ဥပ္ပခါယင်နဲ့ရောက်တော့ဒုက္ခဒုက္ခ။နှာခေါင်းတဲ့တဲ့ဥပ္ပခာယင်းနဲ့ရောက်တော့ဒုက္ခဒုက္ခဖန်တမှာပေါ့ဒါကြောင့်အခြေခံရှုွက်သိရေးကြည့်တယ်ဘေးဘာကစိတ်ရှိရှိနဲ့ပြနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ကိုဗိနာကကိုလိုပဲဝရိယကြီးကြီးမားမားနဲ့အာထုတ်နေတဲ့ပုဂ္ဂိုလ်နဲ့တွေ့စာရေးဝရေးနေရေးထိုင်ရေးရလဲဘာပဲပြောပြောမပုံမပန်ရတဲ့အချိန်လေးနဲ့ဘုရုသဘာယမျှတဲ့နေရာထိုင်ခင်းလေးနဲ့တရားထုတ်ခွင့်ရတာဟာဒုံလဘပဲ။ဒါဒုံလဘတရားတစ်မျိုးပဲ။ကြိုးစားပြီ။ခု၅ချိန်မြောက်ပြန်ပြောတာ။နာသီးပြားရှုွက်ကသိပ်ပြီးအဓိကကြာ။ကိုယ်ဝေဒနာနုပဒနာနုပဒ
ရှုနေရင်လည်းခရီးရောက်မယ်မရောက်ဘူးအဆုံးဖြတ်ပေးမှာကအဲ့ဒီနာသီးပြားမှာရှုတယ်ရှုွက်ဟာအဆုံးဖြတ်ပေးမှာပဲနာသီးပြားရှုွက်မပိုင်ရင်ဝေဒနာအုပ်စု၃အုပ်စုမရှုတတ်ဘူးဖြစ်နိုင်တဲ့နေရာ၂နေရာမရှုနိုင်ဘူးမရှုနိုင်ရင်ရှုနေရင်လည်းလမ်းပေါ်မှာလမ်းပျောက်တတ်တယ်ရှုနေရင်လည်းကိုရှုွက်ကမရှိတော့တာပျောက်နေတာပျောက်နေတော့ညံမတက်ဘူးညံမတက်တော့တနေ့နေလဲတရားမရဆယ်စုနှစ်တစုအားထုတ်လဲတရားမရကိုအခြေခံရှုွက်ကအာနေလို့ဒီစရာဟိုစရာပြောင်းလို့သာပြောင်းတရားကမရဘာဖြစ်လဲဆိုတော့နာသီးပြားရှုွက်မပိုင်ခဲ့လို့အဲ့နာသီးပြားရှုွက်ကကိုတရားရမယ်မရဘူးအဆုံးဖြတ်ကိုသူကပေးတတ်တယ်နာသီးပြားရှုွက်ပိုင်တဲ့ပုဂ္ဂိုလ်ရှုွက်မပြောက်ဘူးရှုွက်တွေစိတ်နေတယ်ရှုွက်လည်းမပြောက်ရှုွက်လည်းစိတ်နေဗိဏညာဉာဏ်ဉာဏ်တက်တာပဲဗျာအထက်ဉာဏ်နေရပြီမဉာဏ်ပုံဉာဏ်ရနိုင်တယ်ဒါကြောင့်သူဂယုဆိုင်ပြီးရှုပေးပါအဲ့လိုနဲ့မိနစ်45မိနစ်တဏှာကြီးဆိုသလိုရှုတော့ငါလုံးမသိဘူးဝေဒနာပဲတွေ့ဝေဒနာလည်းတစ်မျိုးတည်းမဟုတ်ဘူးတစ်မျိုးပြီးတစ်မျိုးတွေ့ဝေဒနာတစ်နေရာတည်းမဟုတ်ဘူးဒွါရ6ခုသူနေရာနဲ့သူအကြောင်းတိုက်ဆိုင်တိုင်းဖြစ်လာတာသိငါမဟုတ်ဘူးသိတယ်ဝေဒနာတွေပဲသိတယ်အကြောင်းကြောင့်ဖြစ်လာတယ်သိတယ်အချိန်ပြည့်ဖြစ်နေတယ်သိတယ်နေရာတွေအပြောင်းလဲတွေဖြစ်နေတယ်သိတယ်ဝေဒနာမျိုးစားတွေမတူဘူးသိတယ်ဘုခန္ဓာကိုကြည်နေရင်လည်းဒီအသိဉာဏ်တွေတိုးလာလိမ့်မယ်ဝေဒနာတစ်မျိုးတည်းမဟုတ်ဘူးသိတယ်ဝေဒနာတစ်နေရာတည်းမဟုတ်ဘူးသိတယ်ဝေဒနာဟာစက္ကန့်တိုင်းစက္ကန့်တိုင်းဖြစ်တယ်သိဝေဒနာအကြောင်းကြောင့်ဖြစ်လာတယ်သိဝေဒနာလေးတွေပဲရှိတယ်ငါမဟုတ်ဘူးလို့ငါမဟုတ်ဘူးငါမရှိဘူးလို့သိခရီးထုံရင်လည်းအသည့်တွေဆုံးလာလိမ့်အဲ့လိုဆုံးလာတဲ့အခါတတိပဋ္ဌာနာဘာဝနာကိုတက်လှမ်းရမယ်တတိပဋ္ဌာနာဘာဝနာတတိပဋ္ဌာန်အာယုန်တို့မမြဲဘူးပြတ်သွားတဲ့သဘောကိုမြင်အောင်ရှုပါဝေဒနာနုပဒနာတတိပဋ္ဌာန်ဆိုတတိပဋ္ဌာန်ရဲ့အာယုံကဝေဒနာဖြစ်နေတယ်။ကာယနုပဒနာတတိပဋ္ဌာန်ဆိုရင်သူ့ရဲ့အာယုံကယုတ်။စိတ်တနုပဒနာတတိပဋ္ဌာန်ဆိုသူ့ရဲ့အာယုံကစိတ်။အာယုံပြုစရာစိတ်။ဂုဏီမဝေဒနာနုပဒနာတတိပဋ္ဌာန်ဆိုတော့ဒီတတိပဋ္ဌာန်ရဲ့အာယုံပြုရာကဝေဒနာ။ဒုက္ခဒုက္ခဥပက္ခကိုယ်ပေါ်မှာယဉ်နေမှာသက်ဆိုင်ရာဒွါရမှာယင်းထဲမှာဒါလေးတွေဟာတတိပဋ္ဌာန်ရဲ့အာယုံတွေဖြစ်သူ့ကိုမြဲမမြဲလေးအကဲခါရပါမယ်နာသီးပြားမှာဥပက္ခာရပ်သွားတယ်အနံလေးနံလိုက်တော့မွေးကနေဖြစ်တော့ယင်းနဲ့အေးလိုက်ကောင်းလိုက်တာနောက်ကကြည့်လိုက်ရက်သွားတာပဲဘယ်ဝေဒနာမဆိုရက်သွားတယ်မရှိတော့ဘူးမြင်လာလိမ့်ဝေဒနာလေးရှိနေတော့ကဖြစ်တာဝေဒနာလေးမရှိတော့ကပြက်တာဖြစ်တာနဲ့ပြက်တာမြင်လိုက်မနောဒွါရမှာဖြစ်တဲ့ဝေဒနာတွေလည်းဖြစ်ပြက်သက်ဆိုင်ရာ ద్వార မှာဖြစ်တဲ့ဝေဒနာတွေလည်းဖြစ်ပြက်အတွင်းလည်းဖြစ်ပြက်ပြင်လည်းဖြစ်ပြက်ကောင်းတဲ့ဒုက္ခဝေဒနာလည်းဖြစ်ပြက်မကောင်းဒုက္ခဝေဒနာလည်းဖြစ်ပြက်ကောင်းလည်းဖြစ်ပြက်မကောင်းလည်းဖြစ်ပြက်အဲ့ဒီသဘောလေးမြင်အောင်ရှုပေးအဲ့ဒါကိုတတိပဋ္ဌာနာဘာဝနာလို့ခေါ်တယ်အဲ့ဒါတတိပဋ္ဌာနာဘာဝနာပဲ။နာရယ်နာရယ်နာရယ်ကြီးပဲနဲ့တတိပဋ္ဌာန်ကြီးပဲလုပ်မနေနဲ့
နားတဲ့သဘောလေးမမြဲတာမြင်မှဝေဒနာကိုမဆွဲလန်းမှာပေါ့ဒုက္ခဝေဒနာရဲ့အပြည့်မမြင်ဒုက္ခဝေဒနာကိုကြောက်ဆွဲဆွဲမယ်ဒုက္ခဝေဒနာရဲ့အပြည့်ကိုမမြင်ဒုက္ခဝေဒနာကိုကြိုက်ဆွဲဆွဲမယ်ဥပ္ပခဝေဒနာရဲ့အပြည့်ကိုမမြင်ရင်မတိဆွဲဆွဲမယ်အပြည့်မမြင်ဆွဲမှာပဲသင်္ခါရတရားတွေဆွဲလန်းနေမှာတော့သင်္ခါရနယ်ကမလွတ်တော့ဘူးပေါ့အဲတော့အဆွဲပြုတ်ခြင်းရင်မမြဲတဲ့သဘောမြင်အောင်ရှုပေါ့ဒုက္ခဝေနာလည်းမမြဲဘူးသိလိုက်တော့ကြောက်ဆွဲမဆွဲဘူးဒုက္ခဝေနာလည်းမမြဲဘူးမြင်အောင်ရှုလိုက်တော့ကြိုက်ဆွဲမဆွဲဘူးဘုပ္ပကဝေဒနာလည်းမမြဲဘူးမြင်အောင်ရှုလိုက်တော့မတိဆွဲမဆွဲဘူးပေါ့ပြက်ကလေးမြောင်ရှုပေးငကိုရေနာသီးများရှုွက်ကိုပိုင်ထားရင်ဝေဒနာနုပဒနာတတိပဋ္ဌာန်လိုက်တဲ့အခါခကြီးများများရောက်တယ်ဒီချက်ကိုကျိန်ဖန်များစွာပြောနေတာအခုတော့တရားရကမတို့ကဝေဒနာအုပ်စု၃စုသလုံးမရှုတာနာရာတစ်ခုပဲမဲရှုရှုွက်တွေပြောက်မှာပေါ့တက္ကရာကမတို့ကကာယဒွါရလေးတစ်ခုပဲရှုတတ်တော့မနောဒွါရဖြစ်တာမရှုတတ်တော့ရှုွက်တွေပြောက်နေတာပေါ့တက္ကရာကမတို့ကတရားထိုင်လို့ဖြစ်နေတာမျိုးမှရှုတတ်တော့တရားမထိုင်တဲ့အချိန်ဒလဇက်ဖြစ်နေတဲ့ဝေဒနာရှုွက်တွေပြောက်နေတာပေါ့ရှုွက်တွေလော့နေတော့ကိလေသာကြားထိုးကြိုးစားပြီးရှုပေတပီတော့တွေးတယ်ဖေဟာတွေးတယ်တွေးတယ်စိတ်တွေလွန့်လိုက်တာအေးဟဲ့လွန့်နေတဲ့စိတ်ကိုဝေဒနာဖွဲ့ကြည့်ပါလားလွန့်နေတဲ့စိတ်ကိုဝေဒနာဖွဲ့ကြည့်လိုက်ရင်ကိုယ်ကလည်းဝေဒနာရှုနေတော့ကိုယ့်အတွက်အရှုခံနေမြင်လာမှာပေါ့တရားထုံနေရင်တည်းတူတူလေးများပေါ့ရင်ဆွစ်လေးများပေါ့ရင်ကောင်းမယ်တွေးပြီဒါဟာကိုယ့်အတွက်အနှောက်ယှက်မဟုတ်ဘူးအရှုခံပဲဒီတွေးလုံးလေးများပေါ်လာတော့ပေါ့ရင်လို့တွေးတော့ဝန်သာတာပေါ့ရင်ထဲမှာဒါပြင်ရင်ထဲမှာဒုက္ခဖြစ်နေတာပေါ့သူ့ရှုရမှာပေါ့ဒါကြောင့်တွေးလုံးတွေးလုံးပဲတွေးလုံးမဆိုဝေဒနာနဲ့ရှင်းနေတာကြီးပဲတွေးလုံးမှန်သမျှဒုက္ခနဲ့တွေးနေတာလားဒုက္ခနဲ့ရှင်းတွေးနေတာလားဥပ္ပခာနဲ့ရှင်းတွေးနေသလားဝေဒနာ၃မျိုး၃မျိုးမျိုးနဲ့ရှင်းနေမှာပဲဘာလဲဝေဒနာနုပဒနာတတိပဋ္ဌာန်လိုက်တဲ့ပုံကိုဖြစ်သောကြောင့်တွေးလုံးပေါ်ရင်ကိုယ့်အတွက်ရှုွက်ပေါ်တာပဲရှုွက်ပေါ်မှရှုဉဏ်ရမယ်ကိုယ်အတွက်ရှုွက်ပေါ်နေတာကြောက်မနေနဲ့ကိုစည်းဝါးရေးလှုပ်ဖို့ကိုအကျိုးအမြတ်တွေများဖို့တယောက်သောပုဂ္ဂိုလ်ကအတိုးမဲ့နဲ့ငွေကိုကိုကူညီတယ်လို့မှတ်လိုက်စမ်းပါကိုကစည်းဝါးရေးလှုပ်ချင်တယ်တစ်ဖက်သားကကိုအတိုးမယူဘဲနဲ့မေတ္တာစေတနာနဲ့ငွေတုပ်ကြီးလာပေးနေတယ်လို့တဘောပေါက်လိုက်ပါဒီမှာလည်းပဲတွေးလို့ဟာကိုယ်တွယ်ရှုဉဏ်ရဖို့အတွက်ရှုဉဏ်နေရင့်တန်လာဖို့အတွက်ဒီတွေးလုံးလေးတွေကပေါ်လာရတာကိုကိုတိုးမอยู่ပဲနဲ့ကိုညီတာပဲလို့မှတ်ပြီးတော့ဒီတွေးလုံးလေးတွေကိုကိုရှုပေးစမ်းပါတွေးလုံးလေးဟာဝေဒနာနဲ့ရှင်းနေတယ်တွေးလုံးလို့ရှုရင်စိတ်တ ानु ပတနာတွေးလုံးကိုဝေဒနာဖွဲ့ပြီးတော့ရှုလိုက်ရင်ဝေဒနာနုပဒနာတတိပဋ္ဌာန်調査ပြီးရှုပေး調査ပြီးရှုပေး調査ပြီးရှုပေး
တတိမလို့စင်တယ်အဲဒီစံွယ်လေးကိုလေတိုးတော့ဗာဝေဒနာဖြစ်တယ်ဝီတို့ရှူစမ်းကိုလောက်တာကင်နာကိုချီးကျူးတော့ကိုဗာဝေဒနာဖြစ်တယ်လဲရှူကိုလောက်တာကင်နာကိုဝေဖန်တော့ကိုစိတ်တယ်ဘလောက်ခံစားလိုက်ရတယ်လဲရှူစမ်းဒါတွေဟာအနှောက်အယှက်အဟံတာတွေမဟုတ်ဘူးရှုွက်တွေရှုွက်ရှိမှရှုညာပေါ်တာဒါကြောင့်ဝေဖန်မယ်ချီးကျူးမယ်ဒါတွေအလုံးဟာကိုယ့်ကိုစီးပွားရေးလုပ်ဖို့အတွက်ငွေတုပ်ကြီးလာပြီးအလကားပေးတာနဲ့တူတာပဲအဲတော့ဘာမှကြောက်မနေနဲ့ရှုပေးဝေဒနာပေါ်ရင်မကြောက်နဲ့ဝေဒနာဟာကိုယ်ကိုဂုံးပိုးပြီးတော့နိဗ္ဗာန်စီပို့မလို့လာတာမကြောက်နဲ့ဝေဒနာတွေပေါ်လာရင်ကိုယ်ဂုံးပိုးပြီးနိဗ္ဗာန်ပို့မလို့ပဲကိုယ်ကိုပွေ့ချီပြီးနိဗ္ဗာန်ပို့မလို့ပဲမကြောက်နဲ့ပေါ်တဲ့ဝေဒနာရှုဖို့ပဲရည်ကြည်တယ်ဒုက္ခပေါ်လာပေါ်ရှုစိတ်မကောင်းဘူးစိတ်မကောင်းတာဒုက္ခဝေဒနာစိတ်မကောင်းတာအယတ်သကောအယတ်သကာဝေဒနာနဲ့ပြောတော့ဒုက္ခဝေဒနာအသေးစိတ်နာမည်တိုက်ရင်ဒေါမနတလို့လည်းခေါ်တယ်နာမည်နဲ့ရှုပ်မဆိုးလို့ဒုက္ခပဲခေါ်နေတာသူရှုပ်ပေးဝန်တာတယ်အဲဝန်တာတာလည်းပဲမိမနေနဲ့အဲကလည်းကိုရှုဖို့ပေါ်လာရှုပ်ပေးကျွန်တော်နဲ့ကိုယ်တန်တန်ပေါ်သမျှတရားတွေအားလုံးကိုရှုမှတ်ဖို့ဝင်မလေးပါနဲ့ကြိုးစားပြီးရှုပ်ပေးဘာမှမရှိရင်လေလေးဝင်တာထွက်တာဥပက္ခလေးခံစားပြီးတော့ရှုပ်ပေးအပြည့်မြအောင်ရှုပ်ပေးဝင်လေထွက်လေကိုတိယုံကလေးဆိုရင်စိတ်တဏှုပ္ပတနာနည်းနည်းလေးခံစားနည်းနည်းသူ့ထဲကိုနည်းနည်းလေးစူးဝင်ပြီးနစ်မြုပ်ပြီးစီးမျောပြီးခံစားလိုက်ပြီးအပြည့်မြအောင်ရှုရင်အဲ့ဒါဝေဒနာနုပ္ပတနာတတိပဋ္ဌာန်ပဲသမောတိခရင်နဲ့ထိုးတယ်လို့သမောတိကိုခရင်လေးနဲ့ထိယုံကလေးကတစ်မျိုးအဲ့သမောတိတဲကိုခရင်လေးနှဲ့သွောင်းအားလေးထည့်လိုက်တာကတစ်မျိုးဒီလိုပဲစိတ်ဓာတ်နုပဒနာကတိယုံကလေးခရင်နဲ့သမောတိနဲ့ထိယုံကလေးလို့ပေါ့နည်းနည်းသူ့ထက်နှစ်မျောပြီးခံစားလိုက်တဲ့သဘောကခရင်လေးနဲ့ထိုးထည့်လိုက်တဲ့သဘောကလေးကဝေဒနာနုပဒနာတတိပဋ္ဌာန်ရဲ့သဘောနဲ့တူတယ်။အဲတော့နာတိပြမှာလေဝင်လေထွက်ထိပြီးတော့နေတဲ့သဘောလေးကိုလည်းခံစားလိုက်။အဲဆိုဝေဒနာသဘောဥပက္ခဆိုတာဒါပဲလို့ထင်လာလိုက်။ပြီးရင်သူမြဲမမြဲနောက်ကကြည့်ပေးလိုက်။မျက်လုံးလေးကလှုပ်တယ်လုံနေတာလေနည်းနည်းခံစားကြည့်စမ်းလုံတာလေတိယုံကလေးဆိုဥပက္ခဝေဒနာစိုးရင်သွားတယ်ဆိုရင်ဒုက္ခဝေဒနာစိုးရင်သွားတယ်ဆိုဒုက္ခဝေဒနာသကုဘာဝေဒနာခံစားနေရတယ်လေနည်းနည်းအကဲခတ်ပြီးရှုပေးဒီဒုက္ခဝေဒနာလေးမျက်စိအောင်တာလေးရှိတဲ့တို့ပြက်မြင်ပြီးအင်တာဗယ်လေးမြင်ပြီးတော့ဂျားတွေက0 point လေးမြင်ပြီးတော့အေးသွားအဲ့ဒါဒုက္ခဝေဒနာလိုက်နေပြီသူ့ရှုပေးတော့အဲ့အေးဓာကြီးမရှုမရင်သူဝေဒနာကြိုက်နေတာဝေဒနာရှုနေတာမဟုတ်ဝေဒနာကြိုက်နေတာဝေဒနာကဒုက္ခသစ္စာကြိုက်တာကတဏ္ဏသမုဒိယသစ္စာဒုက္ခကိုကြိုက်ရင်ဒုက္ခလက်ကမလွတ်ဘူးအဲတော့အင်တာဗယ်လေးအပြက်ကလေးမြင်လို့အေးစိတ်နေတဲ့အရာသားလေးများကြိုက်နေဒီပုဂ္ဂိုလ်ဒုက္ခလက်ကမလွတ်ဘူးအေးနေတဲ့ဝေဒနာလေးရှုပေးလက်သွားတဲ့ဝေဒနာလေးရှုပေးမတိမတာအဲဒီဝေဒနာလေးရှုပေးမတိမတာဝေဒနာကဥပက္ခ၊ကြိုက်သွားတာက
ဒုက္ခဝေဒနာလန့်သွားတာကဒုက္ခဝေဒနာရှုပေကိုယ်တဏ္ဍံပေါ်သမျှဘယ်ဟာမှအဆန်းတကျမဟုတ်ဘူးဝေဒနာ၄ကြီးပဲကိုကဝေဒနာကိုဝေဒနာနာမည်မတတ်တတ်လို့သာအဆန်းတကျဖြစ်နေတာဖြန်းဆိုအလင်းကြီးပြန်သွားတယ်ယင်းထဲမှာခြေနိုင်ရင်ဒုက္ခပဲယင်းထဲမှာလန့်သွားရင်ဒုက္ခပဲဖြောင်းဖြောင်းနဲ့ခဏခဏမြင်တော့ယိုးနေပေါ့အယိုးနေဥပက္ခပဲဩဘာလို့တိကျနာမည်သုံးပေမဲ့ဝေဒနာနုပဒနာသမိုင်းအမြင်ကြဝေဒနာ၃မျိုးတည်းက၁မျိုးမျိုးဖြစ်နေတာဒါညာနေတက်တယ်ညာနေတက်တာဝန်သာနေဒုက္ခဝေဒနာပေါ့တပိတော့စိတ်နဲ့စိတ်ကနေအေးတယ်အေးဒုက္ခပေါ့ဟာအေးတဲ့သဘောနဲ့ခဏခဏပေါ်တော့သူ့သိတ်တောင်ခယူမဆိုင်ဘူးဒါဖြင့်ဥပ္ပခာအဲ့အေးတာကြီးပဲခဏခဏပေါ်တော့စိတ်ရှုပ်တယ်အဲ့ဒါဖြင့်ဒုက္ခဖြစ်ပြီဟာဝိပဿနာဉာဏ်နူးကြောင်းပဲပြောပြောမတ်တုပဲပြောပြောဝိပဿနာရှုသူတို့ဤမှတ်တိုင်ပဲဆိုဆိုအဲ့ဒါဝေဒနာနုပဒနာတတိပဋ္ဌံသမတယောက်ရဲ့ဉာဏ်နဲ့တော့ဝေဒနာပဲဖြစ်နေတာဇံဝေဒနာပဲဘောဇဉ်ဝေဒနာပဲလောကရံဒါလည်းဝေဒနာပဲဝေဒနာနုပဒနာတတိဓမ္မတတိပဋ္ဌံသမရဲ့တယောက်ပါနိဗ္ဗာန်ကလွယ်ကြံတာတွေအားလုံးဟာဝေဒနာတွေကြီးပဲလို့သူသိတယ်ချမ်းသာတယ်ဒုက္ခဝေဒနာချမ်းသာတာကိုထိမ့်သိမ့်ဆောက်ရှောက်တာအလုတ်ပင်ပန်းနဲ့ဒုက္ခဖြစ်သွားတာပဲသုံးဆက်တပုံဆိုတာဘယ်နေရာဘယ်ဒေသမဆိုဝေဒနာ၃မျိုးရောပြောင်းနေတတ်တယ်ရှုပေးစမ်းဘာမှမရှိရင်လေးနဲ့နာတိပြန်ထိပြီးပြတ်သွားတယ်ဥပက္ခာဝေဒနာလေးအပြက်ကိုမိအောင်ဖမ်းပေးအဲလိုအပြက်တွေကြီးပဲတန်းစီပြီးမိအောင်ဖမ်းနေတာကိုတတိပဋ္ဌာနာဘာဝနာလို့ခေါ်တယ်ရှုပေရှုပေလို့တည်လာတဲ့အတိကိုသဒ္ဒတကျင့်စဉ်အနေနဲ့သုံးပေတတိပြိုးထောင်တာကတိပေးချောက်ကူတော်ဓာရလှဲတာကမှတ်ပေးအပြက်မြင်အောင်ကြည်တာကရှုပေးအဲ့ဒီတဲ့ညာကိုလက်တွေ့နေပဲမှာပြန်အသုံးချတာကသုံးပေးတိပေးမှတ်ပေးကျင့်ပေးတိပေးမှတ်ပေးရှုပေးသုံးပေးပေးတော့ပေးလေးပေးရှိတိပေးသတိပြောထောင်နေမှတ်ပြီ6ခုသောဓာရအဖြစ်ကလေးတွေပဲလိုက်မှတ်နေတာရှုပြီအပြည့်မြင်အောင်ရှုခိုင်းနေတာသုံးပြီအဲ့ဒီညာလေးကိုလက်တွေ့နဲ့ပဲမှာသုံးချစေချင်တာတရားထိုင်တော့နားတဲ့ဝေဒနာလေးရှုတယ်အပြည့်မြင်တယ်အပြည့်မဲ့ရောက်တော့လက်ကလေးနှင်းစီစူးစူးတာကိုပဲမျက်နှာကြီးမဲ့ရွက်အော်ဟစ်ညီးတွားနေရင်သူရှုတော့ရှုတယ်ရှုလို့ရတဲ့ဉာဏ်ကိုမသုံးဘူးဖြစ်နေတယ်။ဒါကြောင့်ပေးလေးပေးဆိုတာအများအားမှတ်ထားပါ။တိပေးတတိပြိုးထောင်နေတာ။မှတ်ပေး၆ခုသောဓာရကဖြစ်တဲ့ဝေဒနာလေးတွေအဖြစ်ကလေးတွေကြီးပဲလိုက်မှတ်နေ။ရှုပေးဖြစ်တဲ့ဝေဒနာလေးပြက်ပြက်သွားတာကိုမြင်အောင်ရှုပေး။သုံးပေးအပြည့်မြင်တဲ့ဉာဏ်လေးကိုလက်တွေ့နဲ့ပဲမှအသုံးချဒါမှကိုယ်အတွက်မဉဏ်ဘုံညာနီးမယ်တရားဖြုတ်ချင်လိုက်တာတေဘာဝေဒနာလေးဒုက္ခဝေဒနာလေးဘယ်နေရာလဲယင်ထဲမှာနေရာမှရှုနေရင်လည်းအပြည့်ကမမြင်ဘူးလေအဲ့တော့ကလိုက်ရှုပဲ
ချိန်နိုင်စေကနေပြီတယောက်သောပုဂ္ဂိုလ်ပြောလိုက်ဝန်တာဘာဝေဒနာလဲဒုက္ခဘယ်ထဲမှာတော့ယင်ထဲမှာနားတဲ့တဲ့မှာဆိုရင်တော့ဥပက္ခဖြစ်မယ်ယင်ထဲရောက်သွားဝန်တာဆိုတော့တရားဖြုတ်ခါနီးမှလဲဝေဒနာအမျိုးမျိုးဖြစ်နေတာပဲနောက်ကလိုက်ရှုပ်ပေးခါလေခန္ဓာကိုယ်ကဖြစ်မှုပြက်မှုကြိုက်တာခဲတာတွေမြင်လာတော့ဒီခန္ဓာကြီးရနေတာကိုပဲကြောက်လာပါကြီးညင်းငွေလာပါကြီးလို့ဖြစ်လာတတ်တယ်ဒုက္ခဝေဒနာဘက်ကိုရိုင်းရိုင်းလာတယ်ဒီခန္ဓာကိုယ်ကြီးဆိုတာဥကောင်းခါချစ်လက်ခန္ဓာကြီးကိုပြောနေတာမဟုတ်ဘူးဒုက္ခဝေဒနာခန္ဓာဒုက္ခဝေဒနာခန္ဓာဥပက္ခဝေဒနာခန္ဓာဝိခန္ဓာတွေကိုပြောနေတာဝေဒနာနုပဒနာအရာမှာအဲဖြစ်လာပြက်လာဖြစ်လာပြက်လာဒါလေးနောက်ကလိုက်ကြည့်ပေးအမုန်းမှသွားမှာဆိုတယ်အကြောက်လွဲသွားမှာဆိုတယ်ဉာဏ်မနေနဲ့ဥပကဝေဒနာပြည့်မြောင်ရှုငြိမ်နေတာကြရင်ဝေဒနာပစ္စယတဏှာပဲပြောရတာလဲတခါလေးအာရောနာတာတချို့ကငြိမ်နေတာကိုပဲတရားထုတရားမြတ်လို့ထင်နေလို့ဘယ်ဟုတ်မလဲပြိဿသမုပ္ပါအကွက်ညက်ထဲကဒုက္ခသစ္စာပေါ်နေတာကြီးငြိမ်နေတဲ့သဘောလေးရဲ့ငြိမ်နေရင်ဥပက္ခဖြစ်ခြင်းဖြစ်မယ်စိတ်ထားတိုင်းစိတ်မထားတိုင်းအဲ့ငြိမ်းနေတဲ့အတွက်ယင်ထဲကကြေနပ်ဒုက္ခလည်းဖြစ်တတ်တယ်။ညာနှုတ်ရင်ငြိမ်းနေတာကိုဝန်တာပြီးဒုက္ခဖြစ်တတ်တယ်။ညာနေနေရင်အဲ့ငြိမ်းနေတာဝန်မတာတော့ဥပက္ခထားတတ်တယ်။သမထနန်းစင်မှာပေါ့လေ။ဝိပဿနာလမ်းစဉ်သမားကြတော့အဲ့ဒီငြိမ်းနေလို့ဝန်တာတာရှု။ရှုပ်ပေနောက်ခါမှလူတွေမှားတတ်တာရှိတယ်ငြိမ်းနေတာကြီးကိုတရားထူးတရားမြတ်လို့ထင်လာလိမ့်မယ်နောက်အခါအပြင်ကဗဟိတယုတ်ကြီးငြိမ်းနေတာကိုတရားသူတရားမြတ်လို့ထင်လာလိမ့်မယ်တရားသူတရားမြတ်ဆိုတာဝေဒနာနောက်ကတဏ္ဍာမလာအောင်ဖြတ်နိုင်မှတရားသူတရားမြတ်ပဲငြိမ်တော့ငြိမ်တယ်ဗဟိတခန္ဓာကိုယ်ကြီးကဥကောင်းခါချစ်လက်ကငြိမ်းနေတယ်ဒါမဲ့ယင်ထဲကအဲ့ငြိမ်နေတာကြိုက်နေဝေဒနာနောက်ကတဏှာလိုက်နေတယ်ဝေဒနာပစ္စယတဏှာဖြစ်နေတရားသူတရားမြတ်မဟုတ်ဘူးနောက်ခါမှလူတွေလွဲတော့မယ်ငြိမ်နေတာကိုတရားသူတရားမြတ်လို့ထင်လာလိမ့်ပရိစ္ဆာသမုပ္ပါချိန်ခွင်နဲ့ထဲ့ချိန်လိုက်အဲ့ဒီတရားဝေဒနာဘက်ကတဏှာပဲကုသွားရင်ဟုတ်သေးဘူးဝေဒနာနောက်ကတဏမကုဘူးဆိုရင်မှန်တယ်ပရိစ္ဆာသမုပ္ပါဆိုတာတရားချိန်ခွင်တရားမှတ်ကြတတိထာပိရှုပေတတိထာပိရှုပေကဲတရားလေးဖြုတ်ကြရအောင်လိုက်ဆိုလက်ရှိခန္ဓာဆက်ဆိုဆက်ဆို။နောင်လာဘဝမတောင်တာပဲကြောင်းကြွယ်ဖြင့်
วิบัตินาลิลาเจิงเจิงอาสินนะกาโทดีตุกาอยู่มะล้วยกริเมยมีสวยหลอมมาเยโกตะดอมะยะภิญปุญนายชิยวยแม่เห็นตันติดีเมเนอมะเตเกงกาเปลี่ยนสินดอกช่อเมมะเดียวนี้ชวยบ้องอยู่สีသေးကနိဝေအပြီးမောက်ချမကင်ရလေးဂိဆမလျောအကြောင်းပေါ်၍မက်မရဟုံဘဝအစွန်ဓမ္မလွန်တွင်ထူးကျော်အံ့လာနတ်ပြည်ရောက်၍မဖောက်မပြန်သောတပန်စေဧကံဖြစ်မည်မလေးဝိပဿနာကြိုးပေသည်